င်္ဂလာပါသူစား YouTube channel လေးကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့ UK က Lake District ကိုသွားလည်တော့ရိုက်ထားတဲ့ vlog လေးပဲဖြစ်ပါတယ် Lake District က London နဲ့ဆိုရင် train နဲ့3နာရီပဲကြာတယ်သူစားကနေ့လယ်ပိုင်းတော့သွားရဆိုတော့ tea time နဲ့ quiet time ပဲ UK မှာတော့ tea time အတွက်လက်ဖက်ရည်နဲ့ scones တူတူတွဲစားကြတယ်ဘေးမှာလည်း yogurt ထောပတ်နဲ့မလိုင်းလည်းပါတယ်သူစားကဘိုက်စားနေတော့ coffee နဲ့ chicken ပိုင်းပဲမှာစားလိုက်တယ် coffee ကတော့တောင်ရင်တောင်နဲ့ဒါနဲ့ဆို3ခွက်တောင်ရှိသွားပြီเฟรนยา3นาทีแล้วจ้ะเลยโดยเหมือนแล้วโฟนนี้จี้ไล่เปลี่ยนลิ้นจี้ไล่เนี่ยสรแล้วขณะนี้โหลบาเวคอฟฟี่อ่ะเลย3ขวดตองตอกท่าสรยถาบัวไม่ซิงกี้ลิทัวเล็ตเมนลิปี้ไล่ออกมั้ยทําไมยถาบัวทัวเล็ตสรโหลเทไม่ได้เนาะตัวอ่ะดิสเอบิลิตี้ชื่อไอ้ตัวนี้ด้วยซิมปี้อ่ะคลุบพื้นไปท่าไปพี่รออแท้มาแล้ววีลแชร์ทุกคู่สาสั่นออกลงไปท่าได้พี่รอเมลงไม่มีอะไรตัวนี้ด้วยแล้วอล่อยตะกูน้าแล้วอ่ะบรีสสกะลงนี่เลยชื่อဒီချိန်ကရာသီဥတုကလည်းအရန်ကောင်းတော့ Lake District ကိုမိသားစုတွေအများကြီးလာတဲ့ကြတယ်။တကယ်တော့ Lake District ကတောင်တန်းတွေဝန်းရံပြီးတော့အရန်လာတဲ့ကန်တွေအများကြီးရှိမြို့သားဥယျာဉ်တစ်ခုပါ။ဒါကတော့သူစားတို့ဝန်းနေမြေကန်နာမှာပုံစီမှုဆောင်နေကြတာပါ။ဒီနေ့ကတော့ရမ်းပြင်ပန်းနေပြီဆိုတော့ဟိုတယ်ကိုပဲပြင်လိုက်တယ်။ဒါကတော့သူစားတို့ရဲ့ဟိုတယ် room လေးပါ။ခန်းထဲကနေမြင်ရတဲ့ view ကလည်းအရန်လာတယ်။အကြီးကားလေးနဲ့အောင်မတူဘူးလား။သူစားတို့ဟိုတယ်ကလည်းကမ်ပီနာမှာပြီးတော့တောအုပ်လေးလည်းပါတယ်ဆိုတော့ညနေခင်းလေးလမ်းလျှောက်ထွက်ဖြစ်တယ်။ဒီအစားအုပ်ဆိုလို့ရှိရင်လည်းရှိခဲ့တာနှစ်ပေါင်း300ကျော်လောက်တောင်ရှိနေပြီ။ညနေပိုင်းဆိုပေမဲ့လည်းဒီမှာက9:00နာရီလောက်မှနေဝင်တာဆိုတော့အခုချိန်ထိကိုလင်းနေတော့မယ်။ဒီတို့မှာတော့သူစားတို့မနေ့အစောပိုင်းလောက် activity လေးလုပ်ဖို့ဟိုတယ်ကနေထွက်ခဲ့လိုက်တယ်။လမ်းတလန်းလုံးမှာလည်းတောင်နေကြားကနေသွားရတာဆိုတော့ရှုခင်းနေရတော့အရန်လာတယ်။ဟိုရောက်တော့ activity တွေကတော့လုံးစရာအများကြီးပဲ။ပိန့်ဘောပြစ်လို့ရတယ်၊ငါးတွေလည်းမြားလို့ရတယ်၊မြင်းလေးစီးလို့ရတယ်
ตูจ้ารอคุยเล่นเนี่ยบอลลงแกงเงี้ยดีคุยเลยอ่ะตู้ที่คุยเลยสูรออันยังเลยมาเลยชิลล์นลุน่าเราไม่ค่อยในเก็บเอาเนาะปีรอกว่าไปเลยตอนนี้จะให้ภาษีเลยมีอะไรจ้ากันแล้วโดนอะไรทำไมยังไม่เปลี่ยนบุกังจารุเปลี่ยนแล้วมารอไปสานิลูนี่เลยซาลีเมียนลี่วันซาบีรอฮอเทลดอแคมป์ยังไงเดดีแค่เลยอ่ะมันเนี่ยแค่แถวปูเจเลยฟิวอะไรแกงคุโรมีเนี่ยในใบมารอตุจาเปลี่ยนบ้านมาดับปงทมยาคินโฮเทลด้วยไมลีเปียจินเน่พาลุเลสุโรดีโฮเทลอันเนปาวในอาลาวชิเกบิสุโรยิ่งคิดว่าดูรีบลูนี่เกลเลสุราลิลาจิโลยาปนอที่ก้าตัวจ้าราโรคุกิโฮเทลเนมดูเบเอลิตลงลูกแคนซาร์ဒီဗီဒီယိုလေးကိုကြည့်နေတဲ့သူတွေလည်းသူစားနဲ့တွင်ဆက်ဆက်လေးကိုခံစားရင်သူစား YouTube channel လေးကိုလည်း subscribe လုပ်ဖို့မင်းနေဦးနော် See you in next video